ริตบ่มาเว้หมูดีดาบ่เนาะผิดหน่ายเนาะมาสู้อ่ะတော့โหโหตะแกอควยอิสิกโกอ้าเป้เสียจินเนี่ยมาสู้แล้วโหอควยมาควอลิตี้บ่มาไม่ช่อทามาสู้อะกางซงจู้ซาไปย้ายทาเลยโหตะโชปริตัตฤจ่าတော့แลดิอควยวะบ่ไม่ตัดနိုင်เนี่ยดูฤชื่อเอ้ไอ้ห่าเราก็ไม่เปียวไม่สู้โลบ่เนาะโหตัดနိုင်เนี่ยอควยวะบ่ตัดနိုင်เนี่ยสู้โลชินแล้วมาสู้อ่ะอควยโหကျစ်စလက်ကအောင်ဆိုဘာမှမလုပ်အခွေကိုဝယ်သိမ်းလို့ရအောင်ဆိုသေချာလေးရိုက်တယ်သေချာလေးဟိုဘာအမှတ်တရဖြစ်အောင်ဆိုအများနဲ့လုပ်တယ်ပေါ့နော်ဝန်စုပြိသက်အဓိကပြိသက်တွေဆိုဝန်စုသိရပေါ့နော်အဲ့တော့ဟိုဖြစ်နိုင်လို့ရှိရင်ဝန်စုတို့ဝန်စုတို့လည်းနောက်ပိုင်းဟိုတချင်းအပုတ်ရေဟို10ပုတ်ဆို10ပုတ်ဝန်စုအပြည့်ဝရိုက်ချင်တယ်ဒါစင်တော့ဆိုတော့ဟိုတက်နိုင်တယ်များကုညီပေးပါအားဖြစ်ပေးပါလို့တခွေလဲတခွေစေးရဘယ်တော့မှမရှိဘူးပေါ့နော်အဲ့အတွက်အကောင်လုံးအပြည့်ဝပါဆိုရိုက်နိုင်သွားမယ်ဟိုအစိုးရတွေအားလုံးလည်းရိုက်နိုင်သွားမယ်မဆိုကုန်ကြေးကြီးက double charges တက်လာတာနဲ့အမျှခိုးကူးတွေထွက်လာတာရော download link နဲ့တက်လာတာနော်ဆိုတော့တော်တော်ဒုက္ခရောက်ပါတယ်လို့အဲ့အတွက်လဲဆိုဟိုတောင်းပန်ကြပါတယ်ဟုတ်ကဲ့ခုလက်ရှိလို့ပြတာတော့ရောက်လို့ก็ชาร์จเจอตัวสรุปอ่ะอำนาญตะแกงอ่ะตะแกงนั้นอควยๆเปลี่ยนย้อมเนี่ยဆိုလို့ရှင်အရင်တောင်ရဖို့အနိုင်နိုင်ပေါ့เนาะไอ้ห่าโหมาအခုอ่ะအရင်ရဖို့အထက်ဟိုရှုံးမွာကျင်းနေနေပြီไอ้แท้မှာမောင်တို့ชาร์จကအရင်တော့ဆိုလို့ရှင်မလောက်ဆရာစားရိုက်တော့ဆိုမလောက်ဆရာနေပြီးတော့မျက်လက်ရောက်သွားတဲ့အချိန်မှာชาร์จဟိုထောက်ဝက်ခုံတက်သွားထောက်ကခုံတက်သွားတယ်အဲ့ရနေပြမြက်လက်ကနေအာဝါရောက်တော့နောက်ထပ်ကခုံတက်သွားအခု6ခွေဆိုတော့တော်ခုံတက်နေပေါ့နော်ဇရိတ်ကတစ်ခွေဝင်သူတို့မကုံဆိုရင်အ ਨੇ ဆုံးတင်းကိုတော်တော်ကြီးကိုယာနဲ့အများကြီးချီပြီးကုံတယ်ကုံတဲ့ခါကျတော့သူတို့မရိုက်နိုင်တော့ပေါ့နော်အခုအကောင်လုံးတခြားဟို celebrity တွေတခြားဆိုတော်တွေလည်းအကုန်လုံးအဲ့လိုမျိုးပဲဖြစ်သွားပြီပေါ့နော်အခုနောက်ပိုင်းကျတော့ဟိုအများသောဖြင့်ဟိုတချင်းတွေရွေးပြီးတော့ပြိသက်ကြိုက်တဲ့တချင်းတွေအဲ့လိုမျိုးပေါက်တချင်းတွေပေါ့နော်အဲ့လိုမျိုးရွေးပြီးရိုက်ကြတာအခုနောက်ပိုင်းအဲ့လို system ဖြစ်သွားပြီဘာလို့လဲဆိုတော့သူတို့ကုန်ကြားစရအရန်များတယ်အရန်များတယ်အခုတစ်ပုတ်ဆိုလို့ရှိရင်အရင်ထက် charges တွေအရန်တက်တယ်ပေါ့နော်တက်ပြီးတော့ဟို download link တွေတက်လာတဲ့ခါကျတော့သူတို့အဆူတော်တွေတော်တော်ဒုက္ခရောက်တယ်အခွေကမရောင်းအောင်အခွေကမရောင်းပါပဲနဲ့တချင်းတော့ပေါက်တယ်အခွေမြောင်းရဘူးအဲ့လိုမျိုး download link နေနဲ့ပဲ download နဲ့ပဲပေါက်သွားတာပေါ့နော်အဲ့လိုမျိုးဖြစ်သွားတဲ့ခါကျတော့သူတို့ budget နေနဲ့အဆင်မပြေဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခါကျတော့အကုန်လုံးကတချင်းကိုရွေးပြီးရိုက်ကြတဲ့ခင်ဖြစ်သွားပြီပေါက်တိုင်းကိုနောက်လဲဝမ်းစုမမို့အကုန်လုံးလဲအဲ့လိုမျိုးပဲစဉ်းစားထားကြတာပေါ့နော်တစ်ခွေလုံးကိုရိုက်ဖို့တော့ဟိုတော်တော်ရှောက်ရှားသွားပြီပေါ့ဟုတ်